ตังเงินนี่ซีซั่นนั้นตะจันคุยได้มาจนตะพุ่ยยีท่าละป่ามั้ยไอ้ห่าတော့เอ่อเอสตรีเนี่ยจนเนี่ยสนีเดบ่ทีนี้สุราล่ะแทบไม่ปิ๊ดจนตะกูတော့ตะพุ่ยป่ามั้ยบ่ဟောအဲ့ဒါလေးရယ်ပြီးတော့နောက်ခွေလေးတွေကျွန်တော်စီစဉ်ထားလေးရှိပါသေးတယ်ဟောဒီနေ့ရယ်လဲဆိုရယ်ဆိုတော့ကျွန်တော်ပြောတော့မှာသူကစိုးဖို့သိမနေ့ကိုတိုက်တွန်းယူရတယ်သူကဝါသနာပါတယ်ဒါပေမဲ့သူအရန်ကြောက်တယ်ပေါ့နော်သူအရ
ဒီကလေးကတော့ထိမ့်ပြီးတယ်မထိမ့်လို့မရဘူးလို့ဆိုတော့ရှိုးပွဲလဲခေါ်တဲ့ပွဲတိုင်းကိုမတွားပါဘူးတေးချာစီစစ်ပြီးမှတွားတယ်ဆိုတော့ ထိမ့်ပြီးတယ်မထိမ့်လို့မရဘူးလို့ဆိုရှိုးပွဲလဲခေါ်တဲ့ပွဲတိုင်းကိုမတွားပါဘူးတေးချာစီစစ်ပြီးမှတွားတဲ့အခါမှာတော့အိမ်မှာရှိတဲ့မိသားစုကိုလည်းအချိန်ပေးဖြစ်ပါတယ်ဟုတ်ဒီပျော်နေပါတော့ကျွန်တော်အစရဲကြိုက်တယ်ပြီးတော့ကိုစုကလည်းကျွန်တော်ဒါလက်ဆောင်ပေးထားတဲ့ချင်းလေးပါကျွန်တော်ဆောက်ကာရိုလိုင်းနာမှာသွားပြီးတော့မှပွဲဆိုတဲ့အခါမှာသူက သူနဲ့ကျွန်တော်เนี่ยခင်မင်မှုရခင်တာကြာပြီဒါပေမဲ့သူတချင်းကိုကျွန်တော်တဘောမှမဆိုဘူးသေးဘူးပေါ့เนาะဆိုတော့ကောင်းကောင်းဆိုပါလားဒီတချင်းလေးဆိုတော့သူကျွန်တော်ဒီတချင်းလေးသူအလကားပဲပေးတာသူချစ်ပြီးတော့မှပြတဲ့တချင်းလေးကအစကတည်းကကိုအဲ့ဒီမင်းမမရှက်ကွက်ဒီလက်ဆူထားတာပါသူလက်ဆူတာကောင်းတယ်ဆိုတော့ဒီတချင်းလေးကိုလောက်တဲ့ခါမှာနင်းနင်းကင်းတော့တော့ပြရဆိုနင်းကင်းတော့လည်းဒီတချင်းဟာကိုကောင်း
ကျွန်တော်တို့ကျေးဇူးလည်းအများကြီးပါတယ်ဆိုတော့ပရိသတ်တွေလက်ထဲမှာအကောင်းဆုံးရောက်ရှိမဲ့ဒီသချင်းလေးကပြောရရင်တော့ကျေးဇူးရှင်တွေအများကြီးရှိပါတယ်သူတို့အားလုံးလည်းကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဒါအစရဲကျွန်တော်မဆိုခင်လုံခဲ့တော့၄-၅ချက်နှစ်ချက်နှစ်ကြာကြာလောက်တည်းသူဆိုတာပါเนาะဆိုတော့ပရိသတ်ကတော့သူကောင်းတဲ့ကိုကောင်းတယ်တော့ပြောကြမှာပဲဒါမဲ့ကျွန်တော်ဘက်ကတော့လုံးဝ ကျွန်တော်ပဲကတော့လုံးဝပြောပါလေကွယ်ဒီပူကောင်းတယ်ဘယ်လိုချစ်ချင်းနဲ့တွေ့ဆုံးပါဆိုတော့ဒါကျွန်တော်တို့အကိုကြီးတွေလည်းပြောလို့ရပါတယ်ဆိုတော့တကယ်အနှစ်ပညာချစ်တက်လူဆိုတော့ကျွန်တော်တို့အရင်လေးစားတယ်သူလည်းအနှစ်ပညာချစ်တက်လူတယောက်ဖြစ်တဲ့အခါမှာကျွန်တော်လေးစားတယ်ဆိုတော့ဘာပြောအနှစ်ပညာပင်လယ်ရတော့အခြေအကြီးပါဆိုကိုလည်းတောက်လို့ရတယ်သူလည်းတောက်လို့ရပရိသတ်လည်းခံစားပြီးတောက်လို့ရဆိ
ဒီနေ့ကျွန်တော်ပရိသတ်ကျွန်တော်ကိုအားပေးပါပြီးတော့ကျွန်တော်ဗျောချင်တာဆိုကျွန်တော်ရဲ့သိုးဒီကောင်းဒီကျွန်တော်နှုတ်ပညာဖန်တီးမှုပေါ်မှာအားနိုင်ချက်ရှိရဆိုလို့ရှိရင်လည်းဝေဖန်ပေးပါကျွန်တော်ဒီပျော်နေပါဆိုတဲ့ချင်းလေးကိုအားပေးရအတွက်လည်းကျွန်တော်အရန်ရန်ဝမ်းသာတဲ့အတိုင်းဆက်မရှိဝမ်းသာတဲ့ဆက်လက်ပြီးမှကျွန်တော်အားပေးပါအောင်လို့ပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးပါဘယ